就都摸苗娘嘛，啥个不上呀啦？哎个，就都摸苗拐弯，不上不要，变娘不要嘞。让我妈对面门里嘛娘的，让我妈变表爷的，娘对面变娘辈的。哎呦，让我妈不上家表，奶奶门里奶奶我嘞，娘的皮夹，还熬什么娘，熬什么娘，哎呦皮夹嘞。哎呦，别妈，哎娘我爷娘的亲的，哎呦。哎，昨天呢，出来我就都摸摸来皮扒皮扒皮啵，妈，你话这样钓对没对家伙？不扒表嘿，你皮毛都是出过，你不弄嘛？扒嘿，扒皮扒皮扒表鱼啊，不喏？哎，老叔叔妈咪老喜欢嘞，啊，扒就最近呢，都没弄来说，我就都那家也出来背了来嘞。这个也是哪里？爸妈屋里吧嘞，妈妈那过来嘞 ，online 嘞，这打奶嘞些。ไอ้ไม่ได้ผิดปกเนาะนาวดีเนี่ยแกเนี่ยแหละบดุอ่ะเบยอ่ะบาแหละไอ้ไม่ชี้ไม่ပြောด่าอตันไม่จ้าอูดิเนาะပြောด่าเน่ตะหมอมญุนนี่ยามเเซูละยามไอ้หลอပြောด่าเนาะจ้าด่าปอเนาะอ๋อบดุยายากุญญะมานี่กุหม่องนี่ยามมากูอ่ะละขุตั้วตีมาเวพร้อมตรงย่าได้ขันษาจิตกูปล่อยมึงอ่ะมีป้าโอ้เสียซิ้นออกลุกขึ้นไล่มีเเปอเนาะตรุตะบ้อไม่ดูแล้วอยู่ไล่มีเเไอ้ตั้วจ้ามึงอ่ะเพลย์มีพิเศษเนี่ยเกมย่างออกไปอยู่แม้สุดพี่รอน้องน้ำอยู่รอเปลี่ยนสายไอ้ก้าเนี่ยเป็นเกมย่าเลยไอ้ก้าโอ้ประชุบย่าเลยอะมะม่วงเพลย์ละม้าโอ้เพลย์พี่รอมาป้าไปดาป้าไปเอาเมียมือว่าเวสุดพี่รอประชุบซัดเด็ดเลยเกมปีเปอร์เลยมะม่วงเพลย์ละม้าอยู่เพลย์พี่รอมาเกมปีเปอร์จัดเลยมะม่วงเกมย่าอะไรเลยมะม่วงเพลย์เนี่ยจับงูเลยเนี่ยจีโอ้เนี่ยจีเนี่ยมุกเปลี่ยนสักคนย่าเลยป่ะเลยมีบ้ารอเลยขึ้นรถป่ะเลยดังแม่อนุปัญญาตรวจตอไตปวยรวนยาราปอเนาะสออนุปัญญาตู้โอฉิมาตู้อ่ะฉิตาตู้โอไม่ฉิเปะปิดตัวรอตู้อ่ะไม่ฉิปูดิอนุปัญญาอะราเวตู้โอฉิเนี่ยแมะตู้โอฉิปิโจซาเนี่ยฉิเตะสอโจซาบ่บอกราปอเนาะดิกะรอดิอัตตปัญญาโจซาเนี่ยบ่รู้อัดเดไอ้ตอมัวปรางซงไอ้เปลี่ยนไอ้เดนุ่งน้าเปะปรมามูดะเจินนี่วินดิอ่ะปรางซงกาปอเนาะมูดะเสียอู้จ่อยินะซะบิมูตินแยบีดาไอ้ดิกาก็รอดุติยะเหมี่ยวกาปอเนาะนุ่งน้าอยู่รอซะไอ้รอมีป่าเลยโอ้พิเศษจริงเนี่ยเราก้าเลยกูสักเลยเลยลุลูกเขาเนี่ยเนียนเลยพี่เนี่ยแต่เมื่อแกมียาบาลูอีสิ่งเนี่ยเราย้ายด่าเราไม่好เบก้ามาอารมณ์ย้ายเข้ากูตัดปัญญาไว้กูจะใส่มุสยาอุดิ้งว่าเลยไอ้มันมู้ตะโกนเมาหนานี่เปลือกฟลูเนี่ยเปลี่ยวมันเลยเปลือกต้นเนี่ยเปลี่ยวมันเลยไอ้ฟลูเลยไอ้ต้นนี่ดูต้นมาละดูลงมาละนี่ดีข้าวตัวนี้กินมีจีซ่าอู้เปลือกลงมาเลยบ้าเลยไอ้รำมือเรียบหนอมุสยาเลยมุสีมาชี้ใจอยู่เนี่ยทบลงมาดูว่ามู้ย้ายด่าอ่าตะมี้อ่ะด่าจ่ายบรุฉ่อได้จ่ายสงสารไปบรุลงมาบ่นิสบันอสู้บรุสู้ไปบรุลงมาบ่โกโก้อ่ะต้วยดีนิสสู้โต้วยสู้ไปอ่ะพี่ลงมาบ่เอ๊ะไอ้หมูนี่บ่เนาะมูเสียแล้วมูเวปัญญาโอ้สั่วทุบไปไหนเนี่ยเอออะเกมียะบรุใส่เนาะย้ายแค่ราไม่ห่มบ่เนาะอะตัดปัญญาทุกคู่เปลี่ยนต้วยอยู่ในเนี่ยย้ายแค่ราไอ้กาเลียมะม่วงอภิด้วยโหอเปาะชินซงนี่ทุกคู่ผิดตัวหมูจีนน่ะป่ะมะม่วงตาผ่านี่ใส่ชิ้นตู่เลยล่ะตัวเลยตะมี้ชิมาใต้เปียวไม่ปะไม่เปียวปะตับนาวปะจ่อเลยชีจูเก้เดชีจูกวยอามาจ่ายเนาะเปียวเลยตุ้มี้เดียวเปียวเนาะนิโนอตออ่ะดีไอเทมแล้วก็รอเอเซเว้ยตัวลงไหนเนี่ยไอ้หลอรอเปียวเลยชิเนี่ยจ่ายเนาะเบดอมาอกาวไม่เปียวนี่อ่ะเลยต้องไม่จ่ายอูด่าดิโลเปียวเลยป่ะล่ะนี่อ่ะไอเทมก็ไม่เวเปียวเนาะอลุติเลยวนเนาะไม่ชุบกูแต่ว่าจ่ายโหนูอ่ะอภิมาจ่อเนาะเนเน่เปซองๆนี่จิกกันกันไหนเนาะดิไอ้หลออภิอ่ะไอ้เราเต็มไม่จ่ายอูไอ้หลอมึงခါကြတယ်ဟိုစူရာသုံးမတာပဲများပါတယ်တိတ်တော့ချီးမွန်းကန်းတော့မထုတ်လာအောင်တော့ပြောလဲသားသမီးရဲ့အောင်မြင်မှုကိုตายာပြီးတော့မှလေဟိုဟိုမောက်ကြွားကြွားဝါနေတဲ့အဖေမျိုးတွေမှလည်းမပါဘူးဘာသူကိုယ်တိုင်ကအရန်အောင်မြင်ခဲ့တဲ့မင်းသားကြီးမြောင်ဖြစ်ခဲ့ပြီးပြီလေတချို့နေရာအန်အော်တယ်မင်းသားကြီးမြောင်မသိဘူးဒါရိုက်တာလို့ရေးကြတယ်အဲ့ဒီမီဒီယာတခုအရန်အန်အော်တာပဲတဲ့လားမမဖေကတေးဥဆောင်နေအရန်အောင်မြင်ခဲ့တာပါဒါပေမဲ့ဒါရိုက်တာတော့သူဝါသနာပါဒါရိုက်တာနည်းနည်းလည်းကားတော်တော်များရိုက်ခဲ့ပါတယ်အဲ့မီဒီယာတခုကဒါရိုက်တာဦးမြောင်ဆိုဟဲ့တချို့ကအောက်ကပြည်တက်ကသိကြတယ်ဟဲ့မင်းသားကြီးမှမသိဘူးလားမသိဘူးလားဆိုပြီး comment တွေရေးတာမို့တစ်ချက်တွေ့လိုက်တယ်။ဘာလို့ဆိုတော့ပါရတဲ့ချင်းအရန်အောင်မြင်ခဲ့တဲ့သူဆိုတော့လေဟိုသားသမီးကိစ္စမှာဘယ်တော့မှဝင်ဆက်ဖက်ချင်းတာယာချင်းမရှိပါဘူး။ပုံမှန်ပဲနေသွားပါတယ်။ဟဲ့အဲ့လိုပဲဟိုတခုပေါ့နော်။သူသမီးနာမည်ပြက်မှာတော့သိကြောက်တယ်။တခုအမှားရုံတွေ့ရမယ်ဆိုရင်နင်းအဲ့လိုလုပ်မလား။ဟိုဥမာဖြစ်ပြောရမယ်ဆိုရင်တော့အဲ့တော့ကျောတူမိုးမြောင်ညာမှာဇာကပတ်ဆံရတာအဲ့က
ကျော်တမုံမြောင်ပွဲဝိုင်းပတ်ဆက်မရဘူးပြန်ညားပေးရတယ်ရန်ကုန်မှာတင်ပြီးမှလေးမှာညားနေတယ်ရန်ကုန်မှာပြန်ပြောင်းရိုက်တယ်အမြတ်တင်ပြီးပြန်ညားပေးရတယ်အဲ့တော့ရန်ကုန်မှာပတ်ဆက်ညားပြီးတော့နေတဲ့မန်းနေတဲ့ရန်ကုန်တွေရန်နေဖြစ်ကြအောင်ဟဲ့ငါတို့ကညားငါတို့ကမညားဘူးအဲ့လိုဖြစ်ကြတယ်အဲ့တော့အပြင်မှာအဲ့ညားကိုအရန်ညားနေချင်းတယ်အဲ့တော့တရင်ညားထွက်တာပေါ့ကျော်တမုံမြောင်လိုက်ပြေးပါပြီပါပြီပေါ့အမှန်ညားကတောင်တောင်တိတ်မတည့်ကြဘူးမတည့်ဦးဆိုတာအမှုပညာကိုမတည့်ကြတာဇက်လူကြတာ तू ကမင်းသားဇက်ငါမင်းသမီးဇက်အဲ့လိုပေါ့ तू ကြတော့ဘဲကငါကြတော့ဘကမလူချင်းကတော့ချစ်ကြတယ်မောင်နှမညခင်ကြပါတယ်အပြင်မှာထွက်တော့ပပပြောဟဲ့နင့်အပြင်မှာအဲ့လိုထုတ်ကုန်နေပြလုံးမှာပပရဲ့ဘာဖြစ်ပါအောင်ဖြစ်ပါအောင်ပြောယူပါပေါ့နော်အဲ့လိုစိုးစိုးမှမလို့တော့ရှိပါတယ်အပပစိတ်ကျင်တော့သမီးတော့ဆိုကိုကျော်သူနဲ့ကားရဲ့ချော်ရဲ့ break လုပ်ရတာပဲအဲ့လိုမျိုးဒါဖေးကိုနာခံတဲ့သဘောပါဖေးစိတ်ချမ်းသာကိုဖြည့်ဆည်းပေးတဲ့သဘောပါပဲအမှန်တော့ကိုကျော်သူနဲ့ဘာပြဿနာမှမရှိဘူးကြောင်တောင်မောင်မနဲ့ချက်ကိုကျော်သူကဘာဖြစ်ဖြစ်အများနဲ့မမှုဘက်ကရက်တိပေးကြတယ်များတယ်အဲ့အမှုပညာရတာအဇောင်းဝင်ကားရရိုက်ရင်သူ့ဦးကိုဦးတွေသူ့လုပ်ကိုလုပ်တယ်အဲ့တင်နေပြိုင်နှုတ်ကြတာအဲ့ဒါနဲ့မတည့်ကြတာပဲရှိရဲကျန်တာကတော့လူမှုရေးရမှာဘာမှမတည့်တာပါညာတော့မရှိပါဘူးမောင်မရင်းလို့ချစ်ကြပါတယ်သူလောသူလောအပြင်မှာလည်းမောဘာလို့ဇောင်းဝင်ကားနေမှာနှစ်ယောက်ကလည်းအဲ့တင်ရတယ်တကယ်ခိုးပြတဲ့ကောင်တကယ်ချင်းနေကြအမှန်ပြီးလို့ရှိရင်ကိုကတက်တောင်ကြီးခတ်ခဲ့ပြော။ तू ကတော့ဘာမှရှိပါဘူး။ကိုကျော် तू ကတော့အေးပါတယ်။ तू ကတော့အေးချမ်းချမ်းပါပဲ။ကိုကလည်းနည်းနည်းမဖြစ်တဲ့ညဖြစ်တဲ့အဲ့ဒါမျိုးပေါ့။မကားပါမှဆိုရင်သူ့ပုံပါတယ်ကိုပုံပါတယ်အဲ့ဒါမျိုးတွေရှိကြသေးတာပေါ့နော်။နေရလူတာနေရလူတာမှပြောရင်တော့တေဦးဆောင်ရဲ့အတက်ပြင်မှာလည်း तू ဘာလို့လိုက်ဆိုတော့ तू ကလည်းချောင်းတယ်ကိုကို तू ဘာလို့လဲပေါ့နော်။ကိုရလည်းငါတော့ဘာလို့ချလိုက်မယ်ပေါ့။အဲ့ဒါမျိုးလေးတွေရှိပါတယ်။ဒါပေမဲ့အဲ့တင်တော့မညစ်ဘူး။ညစ်ဘူးညစ်နေလို့ရှိရင်ကိုမကောင်းဖြစ်သွားမယ်လေ။အဲ့တင်တော့မညစ်ဘူး။အဲ့ तू လုတ်ွက်ကိုလုတ်ွက်ဆက်ပြီးတော့အဲ့ဒါမျိုးတော့လူကြတာရှိတယ်ရှိတယ်မမတန်ငယ်ချင်း6ရောက်ရှိရလေကြော်သူစိုးသူပြင်းငိမ်မိုးမြောင်ခိုင်ခင်ဦးတင်ဒီလောင်ဝင်တန်ငယ်ချင်း6ရောက်ရှိခဲ့ကြပါသည်တဲ့နောက်တော့မှချစ်ခဲ့ကြချစ်တယ်ဘုန်းင်းပေါ့သူပြေတင်သွားတယ်ကိုပြင်းငိမ်နေဆိုရင်တကယ်မောင်နှမအရင်လိုပဲဥမာတော့ရုပ်ရှင်ဆိုလဲအတူတခါကျလည်းပြင်းတယ်စိုက်ကစီပြောလာလာရုပ်ရှင်သွားကြည့်ကြအောင်သွားကြည့်ကြတခါကျစိုးသူကစိုက်ကမောင်းနေကိုကအလဲမှာအနောက်မှာပြင်းငိမ်အဲ့လိုလျှောက်သွားရင်သွားနေတာတခါကျရင်မော်တော်ပီကယ်တွေ့တယ်ကားငယ်ကိုကိုယ်ချလိုက်တဲ့ဝိုင်းကြီးကိုမော်တော်ကရွှီးဆိုဖန်တားရတယ်ကိုရဲဟယ်လိုကြောက်ကဟယ်လိုဟာအာအာအော်ဒါနာမည်တော့ကျွတ်လို့မရကားဘူးမော်ဆိုက်ကဘူးဆိုထွက်သွားတယ်တတ်တမွေနောက်တာမန်တော့မော်တော်ပီကယ်ကိုစင့်နောက်တာမန်တို့စိုးနေကြတယ်အဖတ်ရရကြားခဲ့တာပေါ့အဲ့လိုရှိတယ်ရရုပ်ရှင်ကိုသွားကြည့်ပြီဆိုလို့ရှိရင်လေအဲ့လိုဟိုလက်ကားပေါ်ကဟိုအမြင့်ဆုံးခုံတက်ပြီဆိုရင်ကိုထိုင်ကုန်နဲ့အဲ့လိုအလဲလေးတွေပါအဲ့ခုံပေါ်နဲ့အဲ့လိုကြော်ကြော်ပြီးတက်ကြတာအဲ့လိုခုံတွေကိုအဖုံးတွေကိုလေအမိတွေကိုအဲ့လိုခုံခုံတက်တာပြက်စင်းတော့လည်းဘယ်လိုစင်းလဲဆိုရင်ဖလေကားတန်းပေါ်ကနေလို့ဖင်တွတ်တက်ဆွဲစင်းတာအရန်စော့ကြတယ်ဝန်တမဲ့နင်းလို့မတ်ခိုင်ခင်ဦးလို့တင်မတ်တင်လာဝင်တော့ကြတော့မမလို့မတောင်းကြမမအယောက်ျားလေးနဲ့ဟိုတောင်းကြတာများတယ်သူတို့ကအေးချမ်းကြပါတယ်ခြောက်ထမတော့နင်းမော်ခိုင်ခင်ဦးလေးကတော့အေးချမ်းဆုံးလေသူ့ယုံလေးလို့ခေါ်တယ်ဘောက်စော်လေးအငင်းငင်းကုတ်ကုတ်နဲ့ချစ်စရာလေးမလို့သူ့ယုံလေးလို့ခေါ်တယ်ဆက်သွယ်လည်းမရှိဘူးဘသူဘယ်မှာနေလို့နေမှာတင်းနီလောင်ဝင်လေးဆိုစင်ကူမာတော့ကြားတယ်ဘမမန်းလည်းမသိဘူးသူဝါနေတယ်လို့လည်းအဲ့လိုပုံတစ်ပုံမှာတွေးလိုက်တယ်အဲ့လောက်ပဲတယောက်နဲ့တယောက်ဆက်သွယ်ရမရှိကြအောင်တကယ်တမ်းအရွယ်ရောက်တော့တန်တရာမှာလည်းလည်နေရတာကြီးကပင်မနှပါတယ်အဲ့တော့တရားသွောင်းနဲ့ပြန်ချင်းနဲ့သွားလည်းမသွားချင်တော့ဘောင်းချစ်ခဲ့ကြတော့ချစ်ခဲ့ကြတယ်တစ္ဆာတရားတွေလည်းတောင်တောင်ခင်မင်ကြတယ်ရှိကြတယ်တငငချင်းတစ္ဆာတရားတွေရှိခဲ့ကြတယ်လေဒါပေမဲ့တွေ့ဆုံကြုံ꿰တဲ့꿰ကြတာပဲဒီလိုပါပဲတရားသွောင်းနဲ့ပြန်ချင်းတော့လည်းအကြောင်းဆိုရင်တော့လည်းစုံကြတာပေါ့နော်မစုံတော့လည်းမစုံဖြစ်တော့